ားလုံးပဲမင်္ဂလာပါရှင်။ပရိသတ်ရေဒီယိုမှာကြိုဆိုပါရစေ။ကျမတို့ channel လေးကနေပြီးတော့ဘုဒ္ဓတဖြစ်စေမဲ့အကြောင်းအရာလေးများကိုအစင်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်။အစီအစဉ်လေးမစတင်ခင်ပရိသတ်ရေဒီယိုရဲ့ Facebook page နဲ့ YouTube channel တွေကို like follow and subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်။ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်ရအောင်။ပြည်တော်စုခံစားမှုရေးသူတကုံတရားအကြသေးမိကပင်မြန်မာစာလာတော့ကရိကတအူက1948ခုတရားမဂဇင်းကောင်းကြီးပိုင်းတွင်ကျွန်တော်ရေးသားခဲ့သောအရေးသားနှင့်ပတ်သက်၍မိသည့်ခေါင်းစဉ်ကနတ်ပန်းခွန်များတက္ကသိုလ်စာပေဆိုင်ရာစတုဒ္ဒနှင့်တွင်ပြဋ္ဌာန်းထားသည်ဟုပြောပြ၍သိရသည့်1980ကထုတ်ဝေသောအယ်ဒီတာစပွဲစာပေအနုပညာဝေဖန်ရေးနှင့်ပန်းနီရောက်စာအုပ်မှကောင်းနှုတ်ဖော်ပြသည်ဟုဆိုသည်ရင်ဆောင်မပေါင်းချုပ်စာအုပ်တွင်တိုင်ယာမဂဇင်း1946-1950မှခေါင်းကြီးပိုင်းများလည်းပါဝသည်တထောက်ခရီးကမှကျွန်တော်ဤစာများနှင့်ယဉ်ဤထသူဖြစ်၍ကျွန်တော်တင်စားဖွင့်ရတတ်သည်ကိုသိနေသည်တချို့နေရာများတွင်ဘလို့အဓိပ္ပာယ်ကောက်သလဲဟုမေးသည်ရင်ခေါင်းကြီးပိုင်းမှလွတ်လပ်ရေးနှင့်ပြည်တော်စုခံစားမှုကိုဖွဲ့တာတွေကိုခံစားမှုနှင့်ရေးလိုက်တာဟုတ်သည်ခေါင်းကြီးရေးမည်ဟုစာရေးစပွဲတွင်ထိုင်လိုက်သည်နှင့်ခံစားမှုဝင်လာတတ်သည်ရင်တို့ရင်ထဲတွင်လှောက်ရှားလာသောခံစားမှုကိုရေးချလာခြင်းဖြစ်သည်စကယ်ပြေရေးတော်လဲကြပြဖွဲ့တကဲ့သို့ပင်တင်စားချက်များအပြင်ဖွင့်နေသည်လက်ထောက်ကရိကပြသောရွှေပလောင်ရွှေလိမ်မော်စသည်ဖြင့်ခေါင်းစဉ်ငယ်များတက်ထားသောစာပိုက်များမှကျွန်တော်ရောက်ခဲ့ပူသောရှမ်းပြည်ပေါ်တွင်နံပါတ်2ကြောင်မဲတီဘောဒေသရှုခင်စေကူးပုံရိပ်များကိုဖွင့်နေထားသည်ပြည်တော်စုအစင်းရနံ့လီများရလာအောင်ဖွင့်နေလိုက်ခြင်းဖြစ်သည်တပိုက်ကိုပြကမေးသည်ဘိုးတော်တို့တဲ့အနည်းရှိတစ်ပင်များကပုံတံတန်းကိုပင်မှန်ဆ၍မရမပီမသဝတူဝါဒတံတန်းတို့သည်ခြောက်လန့်နေတော့သည်တဲဘေးရှိမင်းလင်းဘုံမှအယောင်သည်နောက်ဘဝနှင့်ပင်တူသေးတော့ဟုသောအပိုက်ကိုပြသည်မိအောင်နဲ့နောက်ဘဝဆိုတာဘလို့ကောက်ရမလဲတကယ်ကကျွန်တော်ရေးစဉ်အခါက1948ခံစားမှုကိုပေါ်ပြလိုက်ခြင်းဖြစ်သည်နောက်ဘဝဆိုတာကအနာဂတ်ကာလမိရောင်ဘဝနဲ့နှိုင်းတာကိုမိလိန်တာပညာခန်းမှာမိတိုင်တစ်ခုမှတစ်ခုသို့ကူးစီကိုဘဝနဲ့ဥပမာပေးသည်ကိုတတိယကရေးတာဖြစ်မည်ဟုပြောပြရသည်ရေးခဲ့သည်မှာ34နှစ်ခန့်ကြာပြီဖြစ်၍မနေ့ပြန်လည်တွေ့တော့ယူရသည်တစ်ခုပဲတတိယသည်ပြည်တော်စုနှင့်ပတ်သက်၍မိမိခံစားတွေ့ခဲ့ခြင်းကိုတော့ပေါ်ပြလိုက်သည်ဆိုခြင်းပဲပြည်တော်စုဟုသောစကားလုံးကိုလွတ်လပ်ရေးမကျင်ညာပြီးဖွဲ့စည်းအုပ်ချုပ်ပေါ်အခြေခံဥပဒေရေးဆွဲကြစဉ်ကစတင်တွေ့ရှိရသည်ပြည်တော်များသို့မဟုတ်တိုင်းရင်းသားလူမျိုးများနေထိုင်ရာတိုင်းပြည်များစုစည်းထားသောနိုင်ငံတော်ဟူ၍အထိပ္ပယ်ထွက်သည်ပြည်တော်စုဟုဆိုလိုက်သည်နှင့်တပြည်တည်းမဟုတ်ဘဲတိုင်းပြည်များစုထားခြင်းဟုသောအထိပ္ပယ်ကတွဲလျက်ပါလာသည်ယခုအခါပြည်တော်စုဟုသောစကားလုံးသည်ဝေါ်ဟာရာတည်းရဖြစ်နေပေပြီးအမေရိကန်ပြည်တော်စုဆိုဗီယက်ပြည်တော်စုစသည်ဖြင့်သုံးလုံးကကြသည့်အထိပ္ပယ်ရှင်လင်းစရာမလိုတော့သူတို့၏ဖွဲ့စည်းပုံနိုင်ငံတော်စတိတ်သည်ပြည်တော်စုမြန်မာနိုင်ငံတော်ကဲ့သို့ပင်အလားတူဤသို့နိုင်ငံတော်၏ပုံစံတန်ကိုနားလည်ခဲ့သည်ယင်းသို့စကားလုံး၏အတိတ်ဘက်ကိုနားလည်သောအသည့်ဖြစ်1948ကတာယာမဂဇင်းကောင်းကြီးတွင်ကျွန်တော်၏ခံစားမှုဖြင့်ရေးသားဖွင့်နေခဲ့ခြင်းဖြစ်သည့်ပြည်တော်စုဆိုသည့်နှင့်ကျွန်တော်1939ကရောက်ခဲ့ပူသောရှမ်းပြည်မြောက်ပိုင်းဒေသကိုတတိယကပေါ်ပေါ်လာခြင်းဖြစ်သည့်ရှမ်းပြည်တွင်ရှမ်းလူမျိုးများနေထိုင်သည်မဟုတ်ပါလားပြည်တော်စုကိုစကားလုံးရနားလည်တော်လည်းတကယ့်သဘောတရားအရနားလည်စာပြုသည်က1953လောက်ကဖြစ်သည်ကိုဆိုလိုရပေသည်1953နိုဝင်ဘာလကကျွန်တော်ဒီဆိုဗီယက်ပြည်ထောင်စုသို့အလဲရောက်သွားခဲ့သည်မသွားခင်ဆိုဗီယက်ပြည်ထောင်စု၏ဖွဲ့စည်းပုံအခြေခံဥပဒေကိုဖတ်သည်သူတို့ပြည်ထောင်စုအမည်ကိုအတိအကျဘာသာပြန်ရလျင်ဆိုဗီယက်ဆိုရှယ်လစ်သမ္မတနိုင်ငံတော်များ၏ပြည်ထောင်စုဟူ၍ဖြစ်မည်သမ္မတနိုင်ငံတော်များဟူ၍ဗဟုဝကိခေါ်အများပေါ်နှင့်သုံးသည်ယင်းနိုင်ငံတော်များစုစည်းထားသောပြည်ထောင်စုစနစ်နိုင်ငံတော်ဟုဆိုရသဖြင့်အချက်အအနာပိုင်မှုရှိသောတိုင်းပြည်ဟုကျွန်တော်ဖတ်ရှုထားသောနိုင်ငံရေးသဘောတရားစာအုပ်များအရနားလည်မိသည်ထို့ကြောင့်စေဝင်စားသွားသည်ယင်းပြည်တော်စုဝင်နိုင်ငံတော်များသည်သူ့ဖွဲ့စည်းပုံအခြေခံဥပဒေနှင့်သူသူ့လွှတ်တော်နှင့်သူသူ့အစိုးရအဖွဲ့နှင့်သူသူ့သမ္မတနှင့်သူသူ့ဝန်ကြီးချုပ်နှင့်သူသူ့တမတော်နှင့်သူသူတို့ဘာသာနိုင်ငံရဲ့ဆက်သွယ်နိုင်သည့်သူ့အမျိုးသားနိုင်ငံတော်တစ်စိမ့်နှင့်သူသူ့အမျိုးသားအလံနှင့်သူသူ့အမျိုးသားတစ်ချင်းနှင့်သူအချုပ်အခြားအာဏာပိုင်သောအမျိုးသားသမ္မတနိုင်ငံတော်၏အင်္ဂါရပ်လက္ခဏာအဆောင်အယောင်များအားလုံးရှိသည်ကိုဖတ်ရသည်ရင်းတို့ကျွန်တော်ဒီစာအုပ်များလေးလံဖတ်ရှုပြီးပြည်တော်စုနိုင်ငံတော်စနစ်ကိုစိတ်ဝင်စားသည့်အတိုင်းမော်စကိုရောက်သောအခါဆိုဗီယက်ပြည်တော်စုအတွင်းရှိအကြီးဆုံးနှင့်အငယ်ဆုံးသမ္မတနိုင်ငံတော်နှစ်ခုသို့ရောက်လိုကြောင်းပြောလိုက်သည်အင်ရှင်ကစီစဉ်ပေးသည့်ဂျော်ဂျီယာနှင့်ယူကရိန်း
နာမည်အပြည့်စုံကတော့ယူကရိန်းဆိုဗီယက်ဆိုရှယ်လစ်သမ္မတနိုင်ငံတော်ဂျော်ဂျီယာဆိုဗီယက်ဆိုရှယ်လစ်သမ္မတနိုင်ငံတော်ပရမဂျော်ဂျီယာတို့ရောက်သည့်အကြံအဝတ်မှာကျွန်တော်တို့မြန်မာပြည်ခရင်တစ်ခုစာလောက်ပဲရှိသည်လူဦးရေကတသန်းခွဲသာသာမျှသာတောင်များ၍တာယာလှပသည်လူတွေကချောကြသည်အထူးသဖြင့်ယောက်ျားတွေကပူချောသည်စတာလင်၏ဝိဇာတိပြည်ဖြစ်သည်တောင်ပေါ်မျိုးဖြစ်သည်ဘီလီစီမျိုးတော်နဲ့စပြည့်တီထွက်သောစူပေါင်းလေယာရွာကလေးတရွာတို့ရောက်သည်ဂျော်ဂျီယာစပြည့်တီဝိုင်ရမနာမည်ကြီးသည်သူတို့၏နိုင်ငံတော်တစ်စိတ်တွင်စပြည့်တီကင်ပုံပါနေသည်ကိုတည်ရသည်စတာလင်မွေးသည်ကိုရီမျိုးသူလည်းလက်ပတ်ခဲ့သည်ဂျော်ဂျီယာအခရာစကားလုံးသည်မြန်မာစကားလုံးနှင့်ပုံစံဆင်စစ်တူသည်ကိုတွေ့ရသည်ဘာဇော်မီအမည်ရှိစကားသားတစ်ခုတို့လည်းရောက်ခဲ့သည်တပတ်ခန့်လောက်ကြာခဲ့သည်ထို့နောက်ယူကရိန်းသို့ရောက်သည်ယူကရိန်းမှပြည်သစ်ပြည်လောက်အကျဉ်းရှိပြီးလူဦးရေ48သန်းရှိသည်ကုလသမဂ္ဂ၌ကိုယ်စားလှယ်ရှိသည့်တယန်ဆာဒချေဝါသောပြည်ဖြစ်သည်ယူကရိန်းပြည်မြို့တော်ကီယက်သို့ရောက်ခဲ့သည်နီပါမြစ်ကမ်းဘူတောင်ပေါ်တွင်တည်ထားသောရှေးအောင်ရေကြီးမှုအဆောက်အုံများဖြင့်လှပသောမြို့ကြီးတစ်မြို့ဖြစ်သည်ဆက်မှုလည်းထွန်းကားနေပြီးနိုင်ငံတော်အစိုးရအဆောက်အုံများမှခန္ဓာယူခေတ်ဆန်သည်ကီယက်မြို့တော်သည်ရှေးဟောင်းနှင့်ကက်သစ်ပုံပန်းရောဆက်ထားသောမြို့ဖြစ်သည်ဂျော်ဂျီယာနှင့်ယူကရိန်းတို့တွားရတဲ့မော်စကိုမှရုရှားစပြပြန်အမျိုးသမီးသည်ကျွန်တော်တို့ကိုယ်စားလှယ်အဖွဲ့နှင့်အတူပါလာသည်ဂျော်ဂျီယာနှင့်ယူကရိန်းတွင်ရောသုံးဘာသာစကားမှာဂျော်ဂျီယာနှင့်ယူကရိန်းဘာသာစကားများအသီးသီးဖြစ်ကြရာရုရှားဘာသာများအမျိုးသမီးကသူတို့စကားကိုမတတ်ဧကန်ပွဲများတွင်ကျွန်တော်ကမိကုံးကိုအင်္ဂလိပ်ဘာသာဖြစ်ပြောရင်းကိုရုရှားကဘာသာပြန်ရုရှားကမှတစ်ဆင့်ယူကရိန်းတို့ပြန်စသည်ဖြင့်ဘာသာပြန်နှစ်ဆင့်လုပ်သည်ကျွန်တော်၏နိုင်ငံကူးလက်မှတ်စာအုပ်တွင်လည်းသူတို့ပြည်တော်စုအတွင်ရှိသမ္မတနိုင်ငံတော်တစ်ခုရောက်တိုင်းသူတို့နိုင်ငံတော်တစ်စိရိုင်းနှီးမှတ်သားသည်ဒန်းလူရည်သူသမ္မတနိုင်ငံတော်သဘောသို့မဟုတ်အချုပ်အခြာအာဏာပိုင်မှုသဘောဟုခန်းစားနေမိသည်ကျွန်တော်ဖတ်လာခဲ့သောပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုတရိယာကတွေ့တော်နေမိသည်သူတို့၏ပြည်တော်စုကအမေရိကန်ပြည်တော်စု၏ပုံသဏ္ဍာန်မျိုးမဟုတ်အမေရိကန်ပြည်တော်စုမှပြည်နယ်များစုပေါင်းထားသောဒေသပြည်တော်စုဖြစ်သည်ဟုနားလည်မိသည်ဆိုဗီယက်ပြည်တော်စုကအမျိုးသားသမ္မတနိုင်ငံတော်များစုစည်းထားသောဆိုရှယ်လစ်ပြည်တော်စုကျွန်တော်တို့မြန်မာနိုင်ငံပြည်တော်စုသည်လည်းရင်းသဘောမျိုးလူမျိုးများစုစည်းထားသောပြည်တော်စုပင်ဖြစ်သည်ဟုထိုအခါကနားလည်မိသည်ကျွန်တော်သည်တဲခုသောဟိုတယ်မှဆင်းကတောင်ဆောင်ထင်းယူပင်ကြားလမ်းလျှောက်လာခဲ့သည့်ထင်းယူပင်ကြားမှကီယက်မြို့တော်ကိုခွေဝဲစီစဉ်လျက်ရှိသောနီပါမြစ်ကြီးကိုလှမ်းမြင်နေရသည်နီပါမြစ်သည်ဥရောပတွင်တတိယရှည်စုံဟုကျွန်တော်အပါရှိစုကပြန်ပြောပြ၍သိရသည်ကျွန်တော်စိတ်ထဲတွင်အေယာဝတီတန်လင်းစစ်တောင်းဒုထဝတီတလာဝတီမြစ်များကိုသတိရပြီသည်ရင်းမြစ်များသည်မြန်မာပြည်တဝန်းရှိတိုင်းရင်းသားလူမျိုးများနေထိုင်ရာတိုင်းပြည်များကိုပြတ်သန်းစီးဆင်းသွားကြသည်တိုင်းရင်းသားလူမျိုးများ၏စီးလုံးညီညွတ်ရေးကိုတွေ့တော်နေမိသည်ထင်းယူရနအချမ်းပြည်ကိုအမှန်ရလာစေသည်ကျွန်တော်ကတဖိဖိလက်နေသောအရာရီမြစ်ကြီးကိုမြင်ကစိတ်ကူးရလျက်ရှိသည်ရှမ်းပြည်ကချင်းပြည်ကယားပြည်မွန်ပြည်ကရင်ပြည်ရခိုင်ပြည်ချင်းပြည်စသည့်တို့ကိုနာမည်လှလာမှတ်ပေးခြင်းနေမိသည်မောသမရနိုင်ငံတော်သို့မဟုတ်ကမ္ဘောဇာသမရနိုင်ငံတော်ဂျိန်းဖော်သမရနိုင်ငံတော်ဂန္ဒယဝတီသမရနိုင်ငံတော်ယာမညာသမရနိုင်ငံတော်ဒညာဝတီသမရနိုင်ငံတော်ချင်းအမျိုးသားသမရနိုင်ငံတော်ကရင်သမရနိုင်ငံတော်ရဲဘော်ကဗျာဆရာဘာရီတွင်းနေလဲဘုထုပ်ပေါ်မှာနှင်းငယ်တွေရှင်တတိမထားမိဘူးလားဟုစကယ်ပြန်ကပြောမှာစိတ်ကူးရင်ပြည်တော်စုအိမ်မက်မှာလန့်လို့သည်ကျွန်တော်ဤပြည်တော်စုကဗျာလည်းပြပြလေးပြီးကျွန်တော်ဤတာမွေအုထုပ်ပေါ်တွင်နှင်းငယ်စားများတင်းနေသည်ကိုဖျက်ရှားပြရသည်ကျွန်မတို့တာယာရှင်ကိုပြတိုက်သွားတရားရှိသေးတယ်ကဗျာဆရာကြီးတာယာရှင်ကိုပြတိုက်သွားဖို့အချိန်ကပ်နေပြီးကျွန်တော်တို့သည်နှင်းငယ်စာပွင့်ပြောက်ရော့ရဲတွေ့ကြနေသောတောင်ဆောင်ထင်းယူလမ်းမှာကတ်တုတ်တုတ်လျှောက်လာကြသည်ကျွန်တော်ကသိကျင်နေသောသူတို့ပြည်တော်စုအကြောင်းရှင်းနာတချို့မေးကြည့်ရသည်မလမ်းမကန်းရှိမိဝမဲကေယာမှာပင်ကေယာတန်တဲ့တဲ့သည်နှင်းပွဲစိမ့်ရွက်ချွန်ကြားဒီကြားမှာမျောပါလာသည်ကျွန်တော်နားထဲတွင်အိုးစီတန်ဖားစီတန်လင်ကွင်းတန်မောင်းတန်ကျွေးကျွမှုတ်တန်ပလွေတဲ့စောင်းတန်တို့စုပေါင်းတည်သည့်ဒေသပြိုင်ကိုကြားလာရသည်ကျွန်တော်ရောက်ဘူးသောကချင်မနောပွဲလွယ်ကောကလူပွဲတော်လာရှူဟောင်းစင်းဒီကပြစောင်းတန်မုဒ္ဓမာကွေမှမိချောင်းစောင်းတန်ဗေဒတော်အနီမှကျွေးကျွမှုတန်တို့ကိုတတိယလာသည်တခုတော့ရှိသည်နိုင်ငံသားတွေလေးလာသည်ဆိုသည်မှာအကန့်အသတ်တွေရှိသည်
ရပိုင်းလောက်သာဧည့်သည်အဖြစ်လည်းပဲရသည်ရေးသားထားသည့်စာအုပ်ပါစကားလုံးများတိုင်းမြင်များအထိကျင့်သုံးသည့်ဆိုသည်မှာသီးဖို့သိမ့်မလွယ်လာပါဉာဏ်မီသလောက်အကဲခဲရခြင်းသာဖြစ်သည့်သူတို့ပြည်သူများ၏တကယ်ခံစားချက်ကိုသိရှိရမှာလာပိုင်းနှစ်ပိုင်းလောက်အတွင်းရောက်အောင်လေလာမှသိနိုင်ပြီဖြစ်သည့်စနစ်ဆိုသည်ကလည်းမိမိတို့တိုင်းပြည်နှင့်ဟမ်းမီမှာသိမ့်ပေသည့်တည်ယုတ်ပြီဆိုလျှင်တပြည်တော်စနစ်ကျင့်သုံးသည့်မိမိတို့၏အမျိုးသား၏အခြေအနေအားလှုပ်ရှားခြင်းဖြစ်သည်မဟုတ်ပါလား1958နှစ်ဦးကပင်လုံရောက်သွားသည့်ပင်လုံစာချုပ်အထိမ်းအမှတ်ကြောက်တိုင်ကိုဝင်ကြည့်သည်ဤနေရာမှာပင်တိုင်ရင်းသားလူမျိုးများ၏စီလုံးညီညွတ်ရေးကိုရရှိကရင်းညီညွတ်ရေးအင်အားဖြင့်လွတ်လပ်သောပြည်တော်စုနိုင်ငံတော်ကိုတည်ထောင်နိုင်ခဲ့ခြင်းဖြစ်သည့်ပင်လုံစာချုပ်လက်မှတ်မရေးထိုးပြီး1948ဖေဖော်ဝါရီလ17ရက်နေ့ညစော်ဘွားများထမင်းစားပွဲတွင်ဗိုလ်ချုပ်ဆန်းကစစ်ကြီးအတွင်းကကျွန်တော်ဝင်ကြီးလို့တော့မှကရင်အမျိုးသားတပ်ရင်းဖွဲ့စဉ်တုန်းကထမင်းစားပွဲတစ်ခုမှကရင်စစ်သားတပ်ကလူမျိုးအချင်းချင်းညီညွတ်ဖို့အကြောင်းပြောတဲ့အထက်မှာပမာကလည်းဖရဲကရင်ကလည်းငါများဆိုတာလို့အတူတူပါပဲလို့ပြောတာကိုသတိရပါတယ်ကို့တည်သားလိုက်ကို့ယုံကြည်ရောက်ကိုကို့ကိုယ်ကွယ်နေထိုင်ကြပြီတတိုင်းတပြည်လုံးနဲ့သက်ဆိုင်တဲ့ကိစ္စမှာညီညီညွတ်ညွတ်လောက်ကင်ကြရင်ဒါဟာတမျိုးတည်းလို့ယူဆရမယ်ဟုသူဤစကလုံးဖြင့်ဒန်းသူညီမရဲ့သဘောကိုပိုင်ပြထားခွင့်သဘောပြည်တော်စုညီညွတ်ရေးသဘောတို့ကိုပွင့်လင်းယူသားစွာပေါ်ပြခဲ့ပြီသည်ပြည်တော်စုညီညွတ်ရေးသည်အမျိုးသားညီညွတ်ရေးပင်မဟုတ်ပါလား14ရက်တလ1982ခုနှစ်ဒေတာစတူဒီယိုရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနိုင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါတယ်ရှင်နောက်ထပ်အစီအစဉ်သစ်တွေမှာပြန်လည်ဆုံတွေ့ကြမယ်နော်